ကဲအားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့ Team Favor ကျွန်တော်ဒီနေ့ဗီဒီယိုမှာထောင်ချောင်းလေးများအပိုင်းတင်အပိုင်းတင်ကိုကျွန်တော်ဆော့ပြတော့မယ်ဒါကတော့ဘရိုတိကြမယ်မာယူရူဘီပါကဲဒါဆိုစားလိုက်ကြရအောင်ကဲပါဆောင်မယ်အလိုက်နာရမင်္ဂလာကကဲနော်ကဲအားလုံးမဲ့စားကြလိုက်ရအောင် Yes ကဲခုတော့ဗောကျွန်တော်အိမ်တိုင်းလိုပါဘရိုအိမ်ဆောက်ပြီပါအဒီတော့ခုနမင်းအစာကျွေးနေမှာမဟုတ်ဘူး။ဟုတ်ကဲ့။ဒါမဲ့အိုက်တူရမလို့တော့ကွာ။ဒီစားဆိုတဲ့သုံးမွေးလိုက်။ဒီစားတော့မလို့တော့ဘူး။တူကြီးကမဲတုံ။မဲတုံနာမသိဘူးဟောနဲ့တူ။အဲအတူလေးကိုပေါ့နော်ကောမမနာမည်ရေးခဲ့ပေါ့။ပဲပဲရောက်တာဟမ်အတူငါသက်လိုက်။အာနာဗီတောင်ပို့လိုက်တာ။အပားမဲလို့။အဲတော့နာဗီပို့လိုက်မဲအတူလိုက်။ကျွန်တော်ကတော့အိမ်ထောက်လိုက်တော့တည့်ရပေါ့နော်။တမလာအလန်းနေစားတော့ကျွန်တော်တို့အိမ်မှာကျွန်တော်တို့မစားတော့ဘူးမစားတော့မဟုတ်ဘူးကွာအဲမလာပကွာပကွာဟိုအဖေမှာတကားဗီဒီယိုလုပ်ဖို့လည်းရှိပါတယ်ပကွာဒါပကွာမဟုတ်ဘူးဟုတ်ပါဘူးဒါထောင်ချောက်ပကွာမဟုတ်လေထောင်ချောက်ထောင်ချောက်ဗီဒီယိုဆိုတော့ဒါအိမ်ကတော့မလာတော့ပါမလာတော့ပါလို့ဆိုတယ်နောက်နေ့တိုင်းအိမ်ဆောက်ပြန်ဖို့ရှိတယ်အင်းနာဟိုအဲဟိုအာဟိုဗီဒီယိုဒီနာလေးအပိုင်းဘာလို့လဲမသိငါပြောခဲ့ပြီမှတ်မိကြလားမှတ်မိချိန်လေးမှတ်မိလားချိန်လေးငေါ့ပြီเออดิเราไปซะแล้วတော့ဘောကခေါင်းမိုးပြပြိုက်ဆောက်อ่ะအေးခေါင်းမိုးကလည်းပြပြိုက်မကောင်းပါဒါပေမဲ့လက်လေးကြည့်လောင်းလို့ဘာငါဘုသူ့ခေါင်းမှာဘုသူ့ခေါင်းဘာခေါင်းမှာကိုရောကိုလောက်တော့ကိုရောကိုထောင်ချောက်ပြန်ဟုတ်တယ်ကိုပါကိုထောင်ချောက်ကိုထောင်ချောက်တော့မဟုတ်ဘူးเนาะကျွန်တော်ထောင်ချောက်ဘလောက်ကောင်းလဲလို့ဗာမီးတာဟုတ်တယ်ကြီးอ่ะမီးကြီးတာကဲဒါတော့ဝမ်းပေါ့เนาะဒါဒီထောင်ချောက်လေးကိုကြိုက်တယ်ဆိုရင်တော့ကျွန်တော်တို့အားပေးခဲ့လိုက်ပါကျွန်တော် channel လေး like subscribe လေးလုပ်ခဲ့ပါကဲဒါကတော့ဟုတ်ကဲ့ဆယ်မှတ်ရှိရဗနမတ်ပေးမှာဒီထောင်ချောက်ကိုဟာအဲ့ရာလေးလဲထားရအောင်မယ်ပေါ့နော်အာဆောက်ကျိုးနေအာဆောက်ကျိုးနေလုံးကြပါဘူးဟာဒီဆောက်ကျိုးနေဟာရောက်နေဗီဒီယိုမြိုက်တော့ဘူးဟုတ်ကဲ့အားလုံးအဲ့ရူဘီဆိုရဲ့ channel လေးကတော့ဘာလို့ပြောရမလဲ။ဘာပေါ့နော်။ तू อ่ะ तू ဟာနမဟုတ်လို့လားမသိဘူးမရောက်ဘူးဒီကလေးတို့။အော်ကျွန်တော်နောက်နေ့ကျမှနည်းနည်းလေးပြန်ရှင်းပြီးတော့ဗီဒီယိုအသစ်လာပါမယ်။ဒီနေ့မှတော့ TV ရဲ့ channel မှာပဲကျွန်တော်အပ်ပေးလိုက်ကြပါတော့။အစားပိုင်းတော့ပေါ့နော်။ तू ကလည်းလုံမလို့ရ။အာမင်းပေါ့တာလေ။ဘယ်တော့ဒီတော့ငါကတီးလီဆိုတော့တသိတုံးထားမယ်အထဲမှာ chest ဖဲ chest ဒီပိုင်းမလို့မဝင်နဲ့နော်အေးဒီအန်ဒီပေါက်မယ် okay ဒီအပြာရွက်ထားအေးဒါမဲ့ငါမ channel မှာဟိုကအဲ TND ဆိုပြန်အဲ့လိုဖြစ်သွားအချိန်မှာတကယ် TND ကမပေါက်ပါဘူးချင်းမှာအောက်ဝင်ချင်းမှာလေရတော့ဒီရောင်းရောင်းသူတက်ငယ်ချင်းကိုစောင်းတော့လောက်ရမှာပေါ့နော်ကဲနောက်တော့တခုဒီတစ်ခါတော့ပေါ့ကျွန်တော်တယောက်ကလေးစီလုံးမယ်သူ့ရဲ့ကျွန်တော်ရဲ့ပြိုင်မှာပေါ့နော်ဘာပြိုင်မှာထောင်ချောက်ကကောင်းတယ်လို့ပေါ့နော်ငါမပြိုင်ဘူးကျွန်တော်ကဟိုလေဘောလွင်းတဲ့ဟိုင်းလုံးမယ်ဟိုးနတ်ဒီစီရောက်အောင်ဟိုတိုးလေးစီအလဲတော့ရအောင်နော်အဲ့လေလို့ရအောင်ကဲဒါတော့ထောင်ချောက်မဟုတ်ဘူးပေါ့နော်ကျွန်တော်ခုနသူတက်လိုက်တဲ့သုံးမဲလေးပေါ့ตุ้มแม่เลยอ่ะตุ้มแม่เลยแหละก้องแม่มา RMB โดเลยยีแกเออ RMB AB อ๋อไอ้ลูกเว้ยจโนเนี่ยไมโครดูซ้อจริงเนาะอะเสก็ซ้อลงเนี่ยป่าวจโนก็อะดูไปซ้อไอ้นี้มาอย่ามามั้ยจโนเนี่ยไมโครดูซ้อจริงเนาะเฟ่ๆๆลิลิลิจโนสิไฟซ้อสกาก้องเลยเจ้าก้องมาเว้ยดิพี่โอ้รีบมาพี่ไอ้ชักกาปโยนอะบอดะโตเลสิตั้วจินะมะล่ะตะเอ๊ะอะบอดะเอ๊ะอะบอดะตะฮะเนเนตะเอ๊ะโยเมนโยดะโตสิเมียวไงไอ้เหี้ยโตสิเมียวไงตาสิยอมเอาโลๆๆเปลี่ยนละขนาดนี้ดิมาเยยๆเนี่ยมีบลูยเล็กกว่างาบินาเนี่ยถ่ายได้ถ่ายอ่ะจนเอาให้ channel มาก็เนเน่วีดีโอเนี่ยแชร์ชื่อได้บาร์ได้ดีแค่วีดีโอเนี่ยชื่อเนี่ยเราตัดจี้ไล่บาไม่ใช่ชื่อเองก็เต็มมาเลยมีอ่ะเลยจนเอาไอ้เหล่าเนี้ยคณะคณะผิดตาแล้วเนี่ยป้องยอดจอตะตันชื่อไปป่ะเนาะอ่ะเนี่ยป้องยอดจอเนี่ยตะบะเนเน่เออเนาะจนเรา
အဲ့ကြောင့်မို့ကျွန်တော်ရဲ့ဗီဒီယိုအရှင်းမှတရားထားတာပဲကျွန်တော်ကတော့အစင်သစ်တက်ထားတာခဏနေတိုင်းအဂျယ်လီတော့နဲ့လုံးမယ်မင်းဘာလို့ဒီတော့ဒီတော့မင်းဒီတော့ခြေတော့ချော်ချလို့အဲ့မဲ့ခြေတော့ကအဲ့မဲ့ချော်ပြီးကြဝိုင်းမယ်တခါတည်းအဲ့မဲ့စိုက်ဝင်ဒါတခါပဲတုံးလို့ရမယ်နော်ဟုတ်ပြီတော့ငါလည်းဒီကနေ့ကိုထိုက်ပြမယ်လုံးမယ်ထက်တရားနေစေကြည့်ရတိရမလားအဲ့တူရောအဲ့လိုပဲအဲ့နိုင်ငံကြီးကမကောင်းရတဲ့ကြားတယ်မလားတခါတည်းကြားရင်အော်မင်းဘာလဲမင်းကငါပြိုင်းလူထက်တာမင်းတလုံးပြန်လျှော့မင်းမလျှော့လိုက်တော့ငါလျှော့ပြီးတော့ဘယ်နဲ့တောင်ချင်အားရမယ်ဒီနေ့စကားပြောပြီ။အော်ဒီဆောင်ရေကောင်း။အော်ဒါကျွန်တော်တက်တော့မတော့ပါဘူး။ဒီဘက်ရောတခုပြောရမယ်ကျွန်တော်တက်တော့မတော့ပါဘူး။ကျွန်တော်ကတော့တက်တော့မတော့ဘူးမတော့တာပါနော်။ကျွန်တော်တက်တော့မတော့တာပါဘူး။ဘာလို့လဲဆိုတော့အဲ့တက်တော့တယ်မနေနဲ့ဆင်းနေဆိုင်ရှိလို့ပါ။အားလုံးကျေးဇူးတင်ပါတယ်ဟေးဟေးဟေး။ဒီပြီဒီနေ့ဗီဒီယိုလေးရတော့ပကွာပါနော်။အဲလေပကွာလည်းမဟုတ်ပါဘူး။ကျွန်တော်ပကွာဆော့ပြခြင်းကျွန်တော်ပကွာဆင်ပြင်းတော့ကျွန်တော်လောက်ကဒီမင်္ဂမချော်ကြပါရင်မြင်လာမင်းလုံးလို့မင်္ဂတိုင်းဘောနေချော်ကြနားလာဖင်ဖိုက်ပါဟုတ်တယ်3အမေမနေ3 2ဖင်ကောင်းနေအဲဟောလည်းရေးရေးအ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 ေးရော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 ငါမြင်လာရောမင်းအောက်မှာတော့ငါအပေါ်ဆုံးမှာတိုင်းရေးいや、メインじゃらよ。わがじゃらん。あ、たそうじゃねえよよ。だめそうねり。あ、タンジョがてこえろんまら。あ、え、迷いろんま、迷いろんまやがおわり。迷いろん。これはり、じゃねえわ、タイムはかおだ。とわや。けわの、ディラカロ。ちの、ね、ね、ね、ろちんねタンジョろんがね、がろちんねタンジョろ。え、べ、べ、めやがたじゃんさん。え。あ、ばたんじょろんよ。တော်ရကမလို့တော့မလို့တော့ကျွန်တော်မလို့တော့အဲငါစောက်ခွက်ငါစောက်အောင်မယ်နော်ဟောအင်္ဂါစောက်ခွက်စောက်ချင်တယ်ငါစောက်ခွက်ကြီးစောက်အဲ့တော့မလာတာမဟုတ်ပါဒါကငါထောင်ကြောင်လာဆန်လားငါထောင်ကြောင်လာတာတရားအိုက်တတကြီးမဖွင့်ချင်ဘူးနော်အဟာတန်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 ဒါညံကောင်းနေတယ်ဘောနော်ဒီလိုလေးအဲလေဒုံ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 ကိုထားတယ်အင်းအနည်းငါ့ကိုပြောင်းရဲမလား Yes ဟောဒီမှာလေကတိတောင်ကောင်းမတဲ့မိုက်ခရိုနမ်နိအညာနုအညာနုကဟိုအမလားကိုပညာနော်အေးငါ့ကိုအဲ့လီကီတော့ကိုပညာတော့မကြည့်ရအောင်နည်းနည်းကြားမှာငါဆိုတော့ပူရင်ကဲတော့နောက်နေ့ကျရင်ကျွန်တော်မျိုးလေလာလေဟွာကြီးအပါရဲအပါရဲねえ、チェリアラ見えてばね。ちょいもの、ディネビデオ料ディラもね。まだ老でよ、がほわ挑戦しろ。あ、ま、挑戦も。がれオンラインだ。飲みに行けたら。ね、ま。飲みやばな。オッケー、じゃあ、なおねじゃいね、やめ。あ、飲めみろ。え、ディネ、あ、しろな。あ、飲め、バイバイ。もうな。じゃあ、なおねじゃいよ、な、キリでばい挑戦しばれ。え、ら、ビデオをね、ライクへぴじゃば。ဒီဗီဒီယိုလေးမှာဒီလောက်ပါပဲเนาะ Ruby ရဲ့ channel လေးကိုလည်း subscribe လုပ်ရတယ်ကျွန်တော် channel လို့လည်း subscribe လုပ်ခဲ့ပါအားလုံးပဲဒါမှကျွန်တော်ပြောစံတစ်ခုရှိရယ်ဘာလဲဆိုတော့ဒီကောင်ကနော်ကျွန်တော်ဘယ်လိုမှမသိကျွန်တော်တစ်ခုပြောရမယ်ဒီပွေးရပါတော့နော်အားလုံးပဲ bye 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 bye